YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာပါမြန်ပါကိုရီမင်းကမျိုးအောင်ပြန်လာလားဘာကြောင့်လဲကြားတဲ့တဲ့နေရောအဆုံးမလုပ်တဲ့အုတ်ချုပ်တဲ့အဆူရနဲ့အုတ်ချုပ်ကံပြည်သူကြားမှာပြန်လာရင်ပေါင်းစုံဒါတော့ထုံးတော့မနေ့မနေ့ဟာလာမေးရဒါလီကွာဟုတ်ရူးကြည့်တာဟိုရည်ကြည့်တော့တနေ့ထွက်လို့လို့နေမနေ့က3000တော့ပါဘူးတနေ့ဝင်တိုက်သွားလို့ဟေးစောစီးစီးကွာကြားတဲ့တနေ့ကလည်းမင်္ဂလာမရှိလိုက်ဘာဒီပါသွားသေးတယ်စပါးပေါ်ခြင်းဆိုတော့ရွှေရောငွေရောအကုန်ပါမှာပေါ့ဦးလေးခက်တာကွာဟိုစားမဲ့ထမင်းလုံဖဲမသူများကမြေရက်ပါဟာမှာစဝင်တဲ့သူတွေအတွက်ပါသဆိုးမရှိပါဘူးဒီကောင်နေပြကြခင်မိဒီကြတော့ပြောလို့မရဘူးမမြင်ခက်ကွာတပတ်မှဆရာမွန်းနဲ့လေလိုလှုပ်ဆန်းနေချေပြချုပ်ထင်တော့အိုက်တများတွေကပလိတ်တွေမိုးတာလူမိုက်တွေပဲဖြစ်ရမယ်ဗျခင်လိုက်တော့ဗောတွေအောင်တိုးတွေပုံစံမျိုးစုံနဲ့ကျုပ်တို့ဒုက္ခပေးနေတာခွေယူကောင်းစားတမွန်းတဲ့ရဲ့ဆိုတော့တမွန်းပေါက်ကြသည်လို့ပါကွာမင်းတများတွေအတွက်ပါတော့ဝါသားမင်းလွင်တုံးတော့ရပါကိုစဘာဝဲတွားရင်မရောက်ပါစီနဲ့လို့ဆူတော့ဟုတ်တယ်မျိုးဒါ ਉਹ ကျုပ်လက်နဲ့ခံတယ်မောင်မင်းလည်းနားတည်ရင်တော့အိုက်တမြိုင်နားပြီးသားမှတ်မှန်လားဗောတရားအကိုလေးကမတရားတာဆိုရင်လုံးဝသဘောကျတာမဟုတ်အဲ့ဒါကြောင့်မှပြောတာငါသားမင်းလည်းသုံးတော့ရပဲပို့မရောက်ပါစီတဲ့ကဲကဲကဲမင်းလည်းလုံးစေစေသွားဟုတ်ကဲ့ကန်တဲ့နုံကန်ကျွန်လည်းဖွင့်မလို့ကျွန်တော်မိမမှားတာလေခုမှမှရနော်အာကိုထွေးရလဲမိမတော့ကြောက်တာပဲကြောက်တာမဟုတ်ချစ်တာချစ်တယ်ဖွင့်ကောင်းတယ်ချောက်ပါမင်းတို့ IBC ကိုမထည့်ဘူး IBC ကိုမင်းတို့လည်းနဲ့ထည့်ရတယ်မင်းတို့အားလုံးငဲပြီးရောက်ပြီလားအာသောသမီးလေးဆိုပြီးလူလိုက်ထားတာသူလှုပ်ချင်အောင်ဇွတ်လောက်တော့တာပဲကို့အဖေကို့ဘယ်တော့တော့ဂွန်းနေလဲဆိုသူနည်းနည်းလေးမှကိုချင်းမစားဘူးကျမလည်းတားပါသေးတယ်မျိုးအုံမင်းရဲ့ကျမစကားကိုဘယ်တော့မှနားထောင်ဖို့လို့လဲသဘောပေါက်တယ်သဘောပေါက်တယ်သူစိတ်ချမ်းသာတယ်လို့နေပါစေတော့မအောင်ခေခေတော့တော့လှုပ်ဆောင်ရှိရတော့လို့ချင်ဒီတော့ပါလို့
ကျွန်တော်မျိုးမင်းယုံရောက်ခဲ့ပါသေးတယ်မျိုးမင်းပြန်သွားရဲဆိုတာနေမကောင်းဘူးထင်လို့လိုက်တာကိစ္စရှိလို့လဲအဆက်ပြေထိုင်ပါကျွန်တော်မျိုးအရေးကြီးတဲ့သတင်းပို့ခြင်းလို့ပါတဝန်းတော်ရောက်မှာတိုက်သွားတဲ့ဓမြတွေရဲ့သတင်းကြားလို့ကျွန်တော်မျိုးတို့သွားဖမ်းတာဒဟန်ကူစီနဲ့အထုနဲ့ခန္ဓာရဓမြတွေပဲတွေ့ခဲ့ရတယ်ပါတယ်မင်းကဟိုလူရှုပ်တဲ့ဘာမှန်လို့လက်ချက်လို့ပြောခြင်းလားအဲ့လူတွေငါတို့အလုပ်ကိစ္စတွေကိုဝင်ရှုပ်နေတာညားနေဟုတ်တယ်မျိုးမင်းအဲ့ဒီလူကိုကျွန်တော်မျိုးလုံးဝမကျင့်တတ်ဘူးပညာပေးလိုက်ရမလားမင်းမနေပါနဲ့ကွာပြောမှတိထိမှနာတဲ့လူမျိုးထိုက်တန်တဲ့ဝန်ဆောင်မှုမျိုးပေးလိုက်ပြီးကြီးပြစ်စင်တော့စိတ်ချမျိုးမလောက်တာလောက်ဖြစ်သွားနေတာဘာလဲဘာလဲနောင်ကဆိုတာနောင်မှရတတ်တယ်ဆိုတာဘယ်ကောင်းကောင်းသိစေဒါခင်ဗျားတို့ရွာကဓမြတွေတိုက်သွားတယ်ဂျင်နာပစ္စည်းတွေအာပြည့်ပြည့်ပြန်စစ်ကြည့်ပေးပါမလိုပါဘူးမောင်မင်းလေးဓမြတွေနောက်ကိုမင်းလိုက်သွားတယ်ဆိုတော့သတင်းကြားကလေးကအလုံးကကျေးဇူးတင်နေကြတာကွာဟုတ်တယ်ကိုမင်းလေးရဲ့ဒီနီးနားရွာတွေမှာဒုက္ခတစ်ခုပြည့်တဲ့အကိုကူညီတာကိုတည်နေကြလို့ဂုံကျူပွဲလေးတစ်ခုလုပ်ပေးဖို့အလုံးကတောင်းဆိုနေကြတာမလိုပါဘူးဝိုင်းလေးရဲ့ငါကူညီတယ်ဆိုတာလေတကယ့်ကိုစေနာတတ်တယ်ပါဘာမျော်လင့်ချက်မှမပါဘူးကဲကျွန်တော်ခွင့်ပြုပါမယ်နော်ရှင်ပြေးပြီးလို့လေရှင်ပြေးဖို့မစင်းစားနဲ့ကျမလက်ကရှင်ဘလို့မှမလွတ်နိုင်ဘူးရှင်ရဲ့လုပ်ရတဲ့ကျမကိုသူရှယ်ပြတ်တောင်းမှန်းလားဘာဖြစ်လို့လဲမေတော်ရဲ့ကိုမင်းလုံရဓမ္မကြီးတိုက်သွားတဲ့ပြစ်ချင်းကြီးဒါပြန်ပို့လာလေဟာတော်စမ်းပါဟာဒီလိုဗယံမရာနဲ့စီးမရှိကမ်းမရှိလူမျိုးကဘလို့လောက်ကဲ့တင်ရှင်ဖြစ်နိုင်ပါလဲမဟုတ်ပါလွဲရောအဲ့ဒီဓမ္မကြီးနဲ့သူကတဖွဲလာမှမသိရသူလိုချင်တော့ဝါးရိုက်ပြီးတော့ရန်နာပစ္စည်းကိုလာပြန်ပေးပြီးတော့မှဘာအချီးချံမလို့လဲမှမသိဟာဒီကမင်းစကားတွေကကျုပ်ရဲ့သိခါကိုစော်ကားလုံးအကြီးနေအဲ့တော့ဘာဖြစ်လဲရှင်နဲ့ရှင်မြင်းကြောင့်ကျမနဲ့ကျမဆက်ပြီးလဲသွားတာရောရှင်ပြောမလဲအဲ့တော့အကောင်းလားကျုပ်မသိဘူးတတိလည်းမထားမိဘူးဒါပေမဲ့အခုခမရကျုပ်ကိုပြောတယ်ဓမြိုင်နဲ့တဖွဲ့တည်းဆိုတဲ့စကားကိုတော့ပြန်ရုပ်သိမ့်ပြီဘာလို့ရုပ်သိမ့်ရမှာလဲကျမအသားကိုနောင်လောက်သွားရတယ်လို့လေဒီထက်မကအောင်ထပ်ပြောချင်သေးတာတော်ပါတော့မေတော်ရဲ့ကိုမင်းလွင်ဂျာပဲကျမတောင်းမှန်ပါရဲ့နော်သူ့ကိုခွင့်လွှတ်ပေးလိုက်ပါမေတော်သွားရအောင်လားလာပါတယ်ခင်ကောင်းမင်းအဲ့စိတ်ရဲမထားပါနဲ့။ဦးလီတောင်းမှပါလေ။ဟာ၊ဒါစားမရှိပါဘူး။ကဲ။ဦးလီလည်းကြောက်ကိုဖုန်းပြော။အေးပါပါ။ကိုလေးတို့ဖြစ်ကလေ။ကျွန်တော်ကြည့်ဘူးတဲ့ပြားစက်နဲ့နှိုင်းရှင်ပြီးပြောရမယ်ဆို။ဟိုဖူးစာဘတ်တွေမလို့များ။ရံဘတ်ဖြစ်နေစဆုံကြတာမသိဘူးတော့ကိုလေး။ဖြစ်နိုင်တယ်။ကိုလေးပြောဝင်ရဆိုရင်ကိုလေးရဲ့ကောင်းမလေးကတကယ်စွာတိလန်လေးပဲဟုတ်ပါတယ်ဒါကိုလေးရဖူးစာချင်းပဲဖြစ်ရမယ်တွတ်တွတ်ချင်းချင်းတွေဖြစ်ပြီးတော့မှမခွင်းနိုင်မခွင်းရနဲ့ချစ်သွားကြတာဒါကတော့ထုံးသားမှာပဲကိုလေးရကဲမင်းတို့ကလည်းတော်ချင်သားမှာကွာရွာမှာလာကားတဲ့ပြက်ဆက်တွေကြည့်ပြီးအဲ့ကြောင်ရှောက်ပြောနေဒီပါငါမင်းတို့အကြောင်းတိုက်ဆိုင်လို့ပြောပြတယ်ဘလို့အကြောင်းတိုက်ဆိုင်လဲကိုလေးရရှင်းစမ်းမအောင်အခုကလေကျွန်တော်တို့ကရေနှိုးချမ်းတောက်နေကြတာနော်အကြောင်းကိစ္စတိုက်ဆိုင်တာကိုပြောချင်တယ်ဆိုရင်လောက်ကိစ္စပဲဖြစ်ရအာနားလေပြေးလိုက်ပါကွာငါတို့ကိုလေးကသူ့ကောင်မလေးကိုသတိရနေလို့နေမှာပေါ့ကွာဒီရတော့ပေါ့ကွာငါတို့ကိုလေးကသူ့စွာဒိတ်လန်လေးကိုသတိရလို့ငါတို့ကိုပြောပြနေတာကွာဟုတ်တယ်မလားကိုလေးအေးဟုတ်တယ်ကွာဟုတ်တယ်အစိုးကြီးတဲ့ဝေကလိုက်စမ်းပါကိုလေးကဒီပါမဟုတ်မခံတဲ့စိတ်နဲ့ကက်ကက်လန်အောင်ရန်တွေ့ရသူ့ရဲ့မျက်နှာလေးကိုဘာခုချိန်ချင်းမေးလို့မရဘူးဟာဒါပေမဲ့အဖဝေခိုင်းလိုက်တဲ့စဘာဝေဖို့ကိစ္စလေမပြီးသေးဘူးကွာဟုတ်တယ်နော်ကိုလေး
ဦးလေးခိုင်းတဲ့လုပ်တွေအချိန်မီမပြီးရင်တော့မလွယ်ဘူးနော်ကိုလေးလူရောင်းစိတ်တို့ဆိုအဲ့တိုင်းပဲကျွန်တော်တို့ကတောင်းဝန်ကြေဖို့လို့လိုရနော်ကိုလေးဟုတ်တယ်ကိုလေးလောလောဆယ်တုန်ခါနေတဲ့ကိုလေးရဲ့နှလုံးသားကိုလေဦးလေးခိုင်းလိုက်တဲ့လုပ်ကိစ္စတွေကြားထဲမှာပဲခဏတင်ထားလိုက်ပါကိုလေးဟာဟာမင်းတို့ကလာပြီးဆရာကြီးလာလှုပ်ရငါအကုန်သိတယ်နော်မင်းတို့ကလည်းသတိရလို့ပြောမိရတာကလွတ်လပ်သတိရလို့မရတော်တော်အလိုက်ကန်းဆုံးမသိရဘူးတော်တော်ရသူမင်းသွားပြေတော့ငါဘိုက်စားကိုလေးကဘိုင်ရောစာသေးလို့လားဗျာစာလာဖို့ဟာတိရောက်ဗျာဟိုကောင်မလေးကြောင့်များစဉ်းစားပြီးဘိုက်တွေများပြေးသွားပြီလားလို့ဟာဒီလိုကောင်လေးတော်တော်ပြောလာမိတဲ့စကားတွေပြန်တွေးပြီးတော့ခံထားရနေရတာ။ဟာသွားစမ်းပါ။ငါလေသူ့ကိုငါစိတ်ထဲမှာရှိရဲ့အတိုင်းအားရပါရဒေါသထွက်ပြီးအပြစ်တွေမပြောလိုက်ရတဲ့အတွက်ငါတောင်မှရနေရ။နေစိတ်ကိုလျှော့စမ်းမှမေးတော့တယ်။ကိုမင်းလင်ကချမ်းသာပေမဲ့ထိုင်းမီသုံးယောက်နေပဲမိပေါ့ကူညီနေတဲ့သူပါ။ဒုက္ခရောက်တဲ့သူတွေ့ရင်လည်းလူတန်းစားမခွဲခြားပဲကူညီတတ်တယ်။ तू ကလူတော်လူကောင်းတစ်ယောက်ပါဟာ။ဟဲငါရှိလို့သာကြားရတယ်။ငါတော့မယုံ။လင်းပြောတယ်လို့လူမျိုးသားဆိုရင် तू ငါ့ကိုငင်းနဲ့ဝင်တိုက်ခဲ့တယ်လို့အဖြစ်မျိုးဖြစ်ခဲ့မှာတော့မဟုတ်ဘူးမြမနဲ့အကြောက်လုံပြီးတော့စပိန်လဲတာလည်းထည့်ပြောအောင်လीနေ့ကငါပြောပြပြီပဲကိုမင်းလွင်ကခမရီရှီကပြန်လာတဲ့ပစ္စည်းကိုကိုကျင်စောနဲ့လောပြီးတော့တတိမထားမိကြပါလို့ထားပါတော့ထားပါတော့ငါပဲကန်ဆိုးလို့ तू လိုလူမျိုးနဲ့တိုက်တိုက်ဆိုင်ဆိုင်စုံနေပဲထားလိုက်ပါတော့ဒါကတော့အဲ့လိုမထင်ပါဘူးနင်းနဲ့ကိုမင်းလွင်နဲ့မြို့မှာခေါလိုက်တူတူတက်ခဲ့ကြတာပဲမြို့မှာမစုံမနဲ့ဒီမှလာစုံနေဆိုတော့ပြပါလို့နေမှာပေါ့ဒီစိတ်ကူးမလွဲနဲ့နော်မဆိုင်လိုက်တာဟာနင်းပြောတယ်လို့သာဆိုရင်လေပလိမ့်နဲ့ရာဇဝတ်သားအเจ้าမျိုးကြောင့်စုံနေကြတာလေကဲသူတို့ကဥစားမတင်နေလားစကားကိုကတ်မပြောနဲ့မေးတော့လင်းသေးစားစဉ်းစားနေနင်းကတော့အုပ်တယ်ကိုမင်းလည်းရာတရေသားမင်းတို့ဘူးတာတိဖြစ်သွားတယ်တွင်းညီပါလေဟာဟာနေစမ်းပါဟာအဲ့တော်သားနဲ့တော့ငါဘူးစားမစုံမြင်ပါဘူးငါနာမလေးပညာတတ်အရာရှိရောဝိုင်းဝိုင်းလဲလို့တိုက်တဲ့တို့လေးခေါင်းခေါက်ပြီးရေးလို့ရတယ်တိဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါမီးဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဥပါနိုင်ခင်ဗျာပြန်နိုင်ပြီဒီတကားခင်ဗျာကန်ကောင်းသွားတယ်မှတ်လိုက်ပါညမော်ဒီမင်းမပြန်ခိုင်းလဲငါပြန်မယ်ဆိုတာအတိအကျညဘာလို့လဲလေးယောက်လုံးခုလိုတဘူးတို့ရဲသွားနေလို့ရတော့အဖေခိုင်းတဲ့အလုပ်ကိုညနေဆောင်လို့တော့ပြီးမှာမဟုတ်ဘူးအဲ့တော့ငါတို့လူခွက်သွားကြမယ်။ငါသွေးတော့ရွာဘက်ကိုသွားမယ်။ကျန်တဲ့ရွာတွေကိုမင်းတို့လူခွက်ပြီးသွားကြ။ဟုတ်ပြီလား။ဟုတ်ကဲ့ကွ။ဒါဆိုညနေကျွန်တော်ဗေဒီယာမှာစုံကြ။ဟုတ်ငါတို့ဟိုစုံနေကြအိမ်မှာစုံလိုက်မယ်လေကွာ။နော်။အော်ဟုတ်ကဲ့ကွ။ပြေးကြ။ငါတမီးလေးတွေပါမျက်စိလဲလာပါလား။ဟေး။ဘယ်သွားမလို့လဲ။ကျွန်တော်မျိုးတို့ဘယ်လိုက်ဖို့ပြရမလဲ။ဟဲ့။တို့မူးနေဆိုလဲကိုလမ်းကိုသွားကြ။ဟုတ်လား။ငါဘီယာမျိုးအုပ်နင်တို့မျိုးတဲ့အပေဖြောက်ပြမယ်နော်မျိုးသမီးဆိုပါလားဒါကြောင့်ငါတို့တွေ့ဖို့ရောသမီးနဲ့ကွာတာဘူးဗျာဘာလို့ပုံပြီးထူးကြရလဲဆိုတာဆန့်ကြည့်လိုက်ဆန့်ကြည့်ဟာကြားလေးကွာဟေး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 Thank you.
ไม่ได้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 
ငါစိတ်မြန်လဲဆိုတော့တည်တာနဲ့ငေါ့အေးမမဟုတ်ပြောထားလိုက်ပါတော့ဟဲ့ငါပြစ်တယ်ပဲထားလိုက်ပါတော့မြေအောင်မကူညီတဲ့ကျေးဇူးရှင်အောင်ကျေးဇူးတင်တာပြောလိုက်အောင်လေဖုန်းပြောအောင်ပါဟဲ့မေတော့ကိုမလေးစကားလိုက်တော့လာအောင်နော်စကားတက်ဒီချိန်မှာသမီးလေးပြန်မလာတော့ကြောက်ခံစားနေရဆိုတာခင်ဗျားနားမလဲဘူးလားဒီချိန်မှာခင်ဗျားကျူးတဲ့ထမင်းမပြောနဲ့မိုးဘွားစကြာမရွှေပကန်းနဲ့ဆင်ကျူတာတော့ကြောက်မစားဘူးဗျတွားဗျာတွားခဲဗျာဖေးပြောင်းလို့ဘလောက်ခံစားနေရလဲနည်းနည်းလေးမှခိုးချင်းစားတရားမရှိဘူးလောက်ကြအားလုံးထင်တာကိုလောက်ကြမြို့မေဟိုဘာတွေအဲ့လိုတော့ဒေါသထွက်နေတာတော့ဟိုမြို့မေဒေါသထွက်တဲ့ထက်မှာဟိုကျွန်တော်မျိုးလုံးပါပါဦးနော်ဟာမင်းရတဲ့တမောက်ကွာဘာကိစ္စရှိလဲဟမ်အာနာနာနဲ့ပြောရမှာပဲမျိုးမင်းဥပမာဆိုတဲ့လူကတိတ်ကိုလူပါဝါတယ်ကျွန်တော်မျိုးယူမှန်ဗျာပြောလိုက်တာနှစ်ပြားတော့မတန်ဘူးကျွန်တော်မျိုးယူဘက်ကတက်တည်မခိုင်လုံမှန်းတီးတော့သူ့ရှိနေတယ်လေအေးပိုင်မကြီးတင်လိုက်တာအေးပိုင်မင်းကကျွန်တော်မျိုးယူကောင်းကောင်းထောင်းတော့တာပေါ့ဖြစ်ရမယ်လေနေတော့နေသေးတယ်မင်းကအစရရပြောထားတယ်အဲ့လူနဲ့ပတ်သက်ရင်ပိုင်မလုံလို့ကျွန်တော်မျိုးတဲ့သတင်းကြတာနဲ့ပိုင်ပြီဆိုပြီးတော့ဥပမာအောင်သွားဖမ်းလိုက်တာဟိုကျွန်တော်မျိုးတို့ဘက်ကတက်တေချာကိုမေ့သွားတယ်မျိုးမေကျွန်တော်မျိုးကြီးတို့ကိုမျိုးစုံနှောက်ရှက်နေတယ်ဥပမာဟိုအရင်မြူနိုင်တာနားတယ်မျိုးမေဒီလူကငွေလဲရှိတယ်ရှင်းနေတယ်ဘာလို့လဲလဲထက်ကူပေါက်ရောက်တယ်မပိုင်မဲနဲ့သွားတော့ကိုယ့်လက်ဘင်းကိုကျိုးခွင်းဆုတ်တို့ဖြစ်မှာပေါ့အဲ့ဒါကြောင့်ခံရခက်တာပေါ့မျိုးမေဥပမာရဲ့လုပ်ပုံနေရာလေးကျွန်တော်တို့အဖွဲ့သီးကိုစော်ကားသလိုဖြစ်နေတာဟုတ်အဲ့ဒါကိုလည်းမျိုးအမင်းသိပါတယ်တိလို့လည်းငါဒီလူကိုဆုံးမချင်နေတာပေါ့ဒီလိုလောက်ကြာသူ့ကိုရုံးမထွက်နိုင်အောင်ဝယ်စီနေတိတ်ကောတော့မျိုးအမင်းတိတ်ကောတော့မျိုးအမင်းသာအမင်းပြေးလိုက်ကျွန်တော်မျိုးကြီးပါလေဒီလန်းကောင်းတွေအားကြီးရှိဟာရှင့်လို့ပေါ့ဒါပေမဲ့ပြပြရှိတော့ရှိပါစေကြောက်ထိတ်ပုတ်တာကစားလို့ကြောက်တယ်မမေစစ်ချမစင်းစားနဲ့ကျမလက်ကရှင်ဘလို့မှမလွတ်နိုင်ဘူးရှင်ရဲ့လုပ်ရတဲ့ကျမကိုရှင်ပြတောင်းမှန်းလားဘာဖြစ်လို့လဲမေတော်ရဲ့ကိုမင်းလုံရကဓမ္မကြီးတက်သွားတဲ့စစ်စစ်လူကြီးဒါမှမဟုတ်ဟာလေဟာတော်စားမှာဟာဒီလိုဗယံမရာနဲ့စီးမရှိကမ်းမရှိလူမျိုးကဘလို့တော့ကယ်တင်ရှင်ဖြစ်နိုင်ပါလဲမဟုတ်ပါလွဲရောအဲ့ဒီဓမ္မကြီးနဲ့သူမကတဖွဲလာမှမသိတာသူတို့ချင်းလဝါရီရိုက်ပြီးတော့ရန်နာပစ္စည်းကိုလာပြန်ပေးပြီးတော့မှဘာအချီးကြံမလို့လဲမှမသိဒီပါဒီပါမင်းစကားတွေကကျုပ်ရဲ့သိက္ခာကိုစော်ကားလုံးအာကြည့်တယ်အဲ့တော့ဘာဖြစ်လဲရှင်နဲ့ရှင်မြင့်ကြောင့်ကျမနဲ့ကျမဆက်ပြီးလဲသွားတာရောရှင်မပြောမလဲအဲ့တော့ကောင်းလားကျုပ်မသိတတိလည်းမထားမီဒါပေမဲ့အခုခမည်းကျုပ်ကိုပြောတယ်ဓမြိုင်နဲ့တဖွဲ့တည်းဆိုတဲ့စကားကိုပြန်ကျုပ်သိတယ်ကျုပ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 ်မရှိတော့ပါဘူးကြာကိုဒီရနေကျုပ်မရှိတော့သွားပြီကြာဒီတဲ့ကျကျဝေးတက်တက်ဆိုတဲ့စကားကိုကိုမင်းလူရဲ့အိမ်ပိုင်ပြီးတတိယနေ့ရဲ့မြုံမြမားပဲငါယုံတော့တယ်အေးပေါ့လေတတိယမယ်ဆိုလဲရတိုက်ပါနင်းတော့ငါတတိယလို့မပါဘူးဟိုသူဒီဘက်ကိုဖျက်လို့လမ်းကြုံလို့ရှင်ငါပေးလို့ရအောင်ဆင်းနေပြင်ထားမင်းနဲ့ငါနေရငယ်ပေါင်းနေပါဟာအရှက်မနေပါနဲ့ဖူးစာဆိုတာစမ်းကြဲတယ်မတင်မတ်တဲ့ဆုံတွဲမှုလေးတွေကနေတစားစတန်ရုံးစင်ဖြစ်လာနိုင်တယ်နော်ဟာအဲ့ဒါတွေကအကြောင်းပြချက်တွေပါဟာ
နင်ပြောတယ်လို့မျိုးသူနဲ့ငါနဲ့ဟိုမထင်မဖက်ဆုံတာလည်းဟုတ်တယ်ပြီးတော့သူ့ကျေးဇူးငါမှရှိရဆိုတယ်မှန်တယ်ဒါပေမဲ့နင်ပြောသလောက်ထိတော့ဖြစ်လာကြအကြောင်းကိုမရှိရနင်စကားကိုကိုအောင်မပြောနဲ့နော်ကိုမွေးနေတဲ့နင်နဲ့ပထမတစ်ခါမထင်မဖက်ပဲဆုံတယ်ဒုတိယတစ်ခါတိုက်ဆိုင်တာပဲထားပါတော့အကျိုးဆက်လေးရောရှိနေတယ်နော်နောက်ကမကြုံဘူးလို့နင်ပြောနိုင်လားပြောနိုင်တယ်ပြောနိုင်တယ်ဟိုပြောငါပေါ်တင်နေတဲ့သူ့ရဲ့ကျေးဇူးအကျွေးတွေကိုလည်းငါရအောင်ပြန်ဆက်မယ်ဟောဘာသူနဲ့ကလည်းဘလို့မှထပ်ပတ်သက်စရာအကြောင်းမရှိပါဘူးဟာပြောတာပါပဲဟာဖူးစာပိုင်အကြောင်းတစ်ခုမဟုတ်တစ်ခုတော့စုံကြတာပဲတန်ရောစင်လည်းတော်သွားနိုင်တယ်နော်နင်စကားကိုကောင်းအောင်မပြောနဲ့နင်ကလည်းဟာငါတစ်ခုခုဆိုရင်စကားကိုရှင်းရှင်းလင်းလင်းဘုံဝင်းပဲပြောတတ်တယ်ဆိုတော့နင်လည်းသိရတာနဲ့ငါဘက်ကတော့သူ့ကိုစုံရအကြောင်းကိုမရှိရရော့ဒါသူ့အိမ်သူနဲ့ဆိုရင်နင်ပြန်ပြေးလိုက်ငါလည်းပြေးပြန်တော့ဗျာဟာနင်နဲ့ကွန်မင်းနဲ့ဖူးစာပတ်ဆိုတာရုံနေဟေးဘာတည်းကိုညတွေ့လာတော့ဆက်ခရီးရခိုးခံရတယ်လို့တန်းကြဖွင့်လာတယ်ပစ္စည်းဘာလဲခမရဘာမှပြောကျင်သေးတယ်ဒီခိုးခံရတဲ့ပစ္စည်းတွေဟာခမရရဲ့နွားတင်းကုတ်တွေကတွေ့တာအဲ့ဒါမင်းလူပြောတဲ့စကားလေလုံသဘောရဆိုငါချန်ထဲမှာပစ္စည်းရှာတယ်ငါရှိရခွင့်ပြုချက်ယူမှာမသိဘူးဘယ်ရရလာမှမသိတဲ့ပစ္စည်းတွေငါချန်ထဲတွေ့ရဆိုငါလက်ခံတက်ခတ်ပါလားဥပါဗျာအထုံးလိုက်တွေ့တာတော့မှခမရကပြောင်းရင်းနေတယ်ဒီမှာကျောတော့တာဝန်ရှိတဲ့ပလေးဝန်ထမ်းနေပြန်တခိုးတေချာစစ်မေးပြီးမှခမားစီမှအထားရဆိုရင်ကျုပ်တို့ကလာရှာငါလူတယောက်မှမပါဘဲနဲ့မင်းတို့ဝန်ရှာတဲ့ပစ္စည်းငါတော့လည်းမခံကျုပ်ကသက်သေခိုင်လုံးလုံးလာဖမ်းလာခမားဘာမှဘူးကံမှုမချိုးသားနဲ့ရှင်းချင်းကဲရောက်မှရှိမင်းတို့ညတာခုံးမလားလူအမောကနေနေပါသေးလားမင်းရောသူတို့ကတစ်ခွက်ဦးသွားဟဲ့ကောက်ကူသွားကြဒီမှာငါဘက်ကထုတ်ချေခွင့်ရှိရဆိုမသိပါဘူးသိပါတယ်ဗျာသိပါကျုပ်ကလည်းအမှတ်သေးကြီးကြီးပါတယ်ဒီတစ်ခါတော့ခင်ဗျားလွတ်မယ်ထင်တယ်ဖြောင်းနေဟာအဖေဖိတ်တွေခင်ဗျားကျုပ်မေမှာဘာဖြစ်လို့ဖမ်းရလဲဗျာကြားနေတာဒီကိစ္စအဖေတွေအသေးမွှားပါအဖေရှိနေပါကျွန်တော်ကြားထုတ်ပြန်တွားစမ်းပါဗျာဖះဆိုတာနတ်ပြည်တော့တော့မဟုတ်ဘူးကြွားသွားတယ်လို့ပြောရတယ်ဒါကြောင့်မလို့လူကြီးလုံးလို့ပြောတယ်တမင်းမေတော့ပြန်လာပြီမင်းတို့အိမ်ပြန်လာအောင်စရာလားလို့ဒေါလီကလေဒဲယုံဒီချိန်ရောမှာပေါ့ကွယ်တမင်းတယ်လေးကလေတမင်းကိုနေတိုင်းမျောနေတာတမင်းပြန်မလာမချင်းဒေါလီကိုပဲပြဿနာရှာနေတော့တာပဲဟောအဲ့ဒီကြီးကလေတကယ်ကြီးခဏဆင်းနေတာဟာဘာဖြစ်တယ်မှမသိတမင်းကိုချစ်လို့ပေါ့ကွယ်ဒေါလီဒဲတမင်းကိုစုနေသေးလားမစူပါဘူးတမီးရဲ့သူခင်ဗျာလေတမီးပြန်မလာမချင်းအလုံးမသွားခင်မျောလိုက်အလုတ်ကပြန်လာမျောလိုက်နဲ့တမျောတဲ့ကိုမျောနေရှာတာဒေါ်လေးကသူ့ကိုမျောစိတ်တောင်းမပေါ့ဟာကားတန်ကြတယ်ဒီပြန်လာပြီချင်းလေဒေါ်လေးဘာမျောနေတော့ surprise surprise ဟမ်ဟာဗျာဟောအစ်တို့ရဲ့တယ်ရီရဒေါ်လေးဖေကတော့အကုန်လုံးသိပြီးပါပြီ။တမီးရဲ့ဒဲဒီကိုလွမ်းလာပေါ့ဒဲဒီရဲ့။သိရတာနဲ့တမီးရဲ့ဒဲဒီကိုဘာလို့ကြာကြီးခွဲထားတာလဲ။ဒီနေ့ကစပြီတော့တမီးဒဲဒီမျက်စိရှိအောင်ပါလေ။ဘဲမှမတော်အောင်နော်။ဟာ၊ဒီဘဲမှမတော်တော့ဘူးနော်ဒဲဒီနော်။တော့ပဲ။
ဘာကိစ္စငါကဘုမရုံးရတယ်လားဟုတ်မိတော်လေးရောက်နေတယ်ဟဲ့မင်းလာလိုက်ကိစ္စမဘုံမျိုးမင်းကျွန်တော်တို့ဖန်ထားတဲ့ဥပနဲ့ဟာမျိုးမင်းကိုတွေ့ကျင်တယ်လို့ခရိုင်းနာခွန်တော်နေလို့ပါโอ้ตบอปอกงาตบอปอกเมอุบะแมนออพั่นละไลปิปิยอสิละสิบาเลยโยมเอะจะขนาซะมีดอมีดอวะดิมาตุ่ยดาจาวดามีดอยังละสิเมอออยากตมะอะยังเนาะมะหลาวยุซูเลยซะโอ้กูเอ้ยกูละหมอบอูกูเมศีเดมามีดอเลียละโหยังละละอะกูละละโหนอกละละนี่โหมากูเมศีเดมาดิเบ้เฉยมีดอมีดอเลียละนี่ละไม่ใช่ครับมิดมิดมิดกูบ้าเค้าเนี่ยชุบแทบมันดีอ่ะสินดีโจกกูด้วยจริงหึใส่ชาเค้าเนี่ยเด็ดอมุจองท่องจ๋าเสียจุกก็เลยจุกลงเองจุกขันเลยว่ะยกได้อย่างมาเปี่ยวนี่กูเลยลิจิทาเลยตูเนี่ยก็เลยกูทุกข์ยอกจั่นสีเย็นเนี่ยไม่ซ้อนไหนไอ้เนี่ยผิดแต่ทีจุกเค้าไม่รู้หรอกเค้าผิดตาไม่รู้ไม่ใช่เค้าโลภะจ้ะเค้าทุกข์ยอกเค้าเราตัวจุกก็ปิดดูดิก้องซ้าพูด้วยโลภะเป็นสิอ่ะว่ะไอ้น่ะจองจี้ๆมามาทุกข์ยอกเสียลงอ่ะจองไม่สิเค้ารู้ล่ะမဖြစ်စလောက်ယာရုနဲ့အာနာကိုဖက်တွေ့ပြီးကိုတိုင်းမီကိုလူမျိုးဒုက္ခရောက်ကြိုးစားနေတဲ့လူတွေလားဘတော့ကိုလည်းမလဲဆိုတာကြုံပြီးတွေ့ထားတယ်ဟုတ်လားကျုပ်ကနိုင်ငံတော်အစိုးရတိုးတက်ရေးအတွက်အမိုက်တွေရှင်းပေးနေတာဆိုကိုလိုက်เสียအကြောင်းမရှိပါဘူးဗျာခမားကမဆိုင်တဲ့လူတွေဝင်မလို့ရလို့စိတ်ညစ်နေတာပေါ့အပင်မြင့်ရေလေတိုက်ခံရမယ်ဆိုတာကျုပ်သိပါတယ်ဗျာခမားတို့ကကိုခုတ်တဲ့တစ်ပင်ကိုပေါ်ပြန်မပြိ့ဘူးရေးဆက်တယ်ပါဗျာခမရကျုပ်ကိုတမျိုးမြင်နေဖြစ်တင်တာကိုပစ်ကိုမြင်အောင်ကြည့်တွတ်ထားလိုက်ပါမျိုးမေဒီလူကြောင်ကလေးတွေရှောက်ပြောတယ်ဒီဘောက်ပါနဲ့ခမရကမကြခင်မှာလဲပြူကြပြီးတော့မရှင်းတန်နိုင်တော့တဲ့တစ်ပင်ပေါ်ရောက်တော့ငါကမျိုးချစ်တစ်ပင်ပါကွာဘလို့အခြေအနေကိုရောက်ရောက်ပြုစုပြုထောင်ပေးမယ်လို့ရှိမင်းတို့လားကိုရှုဖို့မပတ်ယူဆိုင်ကြခမရလားဘာမှမျိုးမေအဲ့လိုဆက်ပြောလို့ဘာမှရေးခက်ရမှာမဟုတ်ဘူးယူမီကဘာလဲဘာပြရမလဲကွာဘုရားမန်နဲ့မြို့မင်းကတွေ့တဲ့တာနဲ့တစ်ချက်ချက်အဲ့ဒီလူရတဲ့သူ့ကိုယ်သူလွတ်မထင်နေတာမသိပါဘူးကွာမားတယ်လေမြို့မင်းပေးတဲ့အကြံနဲ့သူချန်တယ်မှာရွှေလို့ထဲပိုင်ပန်းတာတက်တဲ့ခိုင်တော့ပဲလျော်ဘလို့နီးနေမှမလွတ်နိုင်ဟာဖျော်နေမြေမြလာသမကွာဟုတ်ရှင်းနေနေတွေ့ခဲ့လားဘာထူးလဲရှင်းနေကြီးကလှုပ်ရှားအလုပ်လေးတွေရှိလို့ကန့်မှာကြံခဲ့တယ်အသေးမွားကိစ္စမှုလို့စိတ်မပူပါနဲ့တဲ့ဟာစိတ်မပူလို့ဖြစ်မလားဟာငါဖေတော်လုံးဖန်ခံတဲ့ဥစ္စာမင်းတို့ငါ့ကိုတရားပြောသားမှာအဖြစ်မှန်ကိုသိရင်လေအကူလေးဒေါသထွက်မှာဗျဘာဟုတ်တယ်အခုဖြစ်တဲ့ကိစ္စကလေမြို့အမေက SMB မောင်ကြီးကိုအကွက်စင်ပြီးဖန်ခိုင်းတာတဲ့ဟိုနော်တင်းကုတ်ထဲမှာတွေ့တဲ့ရွှေတုပ်ကလည်းသူတို့ထောင်ချောက်ပဲဟာတို့တော့မယိုင်းတဲ့လူတွေကွာနေသားမမင်းတို့ဒီကိစ္စကိုမင်းတို့ဘယ်လိုသိရလဲဟို SMB မောင်ကြီးကိုတိုင်သူ့တပည့်တွေကိုကြွားနေတော့ကျွန်တော်တို့ကြားခဲ့တာဗျရှင်းနေကြီးကတော့ဦးလီအမှုကလုံအောင်လုပ်ပေးပါမယ်တဲ့ဟွန်းလက်သေးစိတ်ရင်လက်ထိတ်နာတယ်ဆိုတော့ဒင်းတို့သိစီရမယ်ကိုလည်းမဘာစီစဉ်ရှိလို့လဲရှင်းနေကြီးကတော့မလိုက်တဲ့ကိုလေကိုတို့တော့လူမသိစင်နေတဲ့စိတ်ချငါဒေါသဘသူမှမသိစရာ။အေးဒါပေမဲ့မိသားစုဝင်တယောက်ဒုက္ခရောက်ရင်ကျန်တဲ့မိသားစုတွေဘလောက်တော့ကရောက်ရလဲဆိုတာသူတို့တွေသိအောင်ငါလုပ်ရမယ်။ကိုလေးကျွန်တော်တို့ဘာလို့ပေးရမလဲတာပြော။မင်းတို့တော့အောင်လို့ငါတာဝန်နေခွဲပေးမယ်။မအောင်ဘယ်မင်းကလေးမှလေးပြာမလွင့်ဘူး။သိချာနော်။ဆက်စားလိုက်ရအောင်။ကြည့်ဆောင်ပါဦး။တော့ပါ။ဖိတ်ဆုံးပါ။จ้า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 สัวตะมีหยอกจ้าบ่เฮ้มวยถ่ายตาเนี่ยตะมีเลยเปียงเนี่ยหาแม่งมาอยู่แม่งอ่ะหยอกจ้าอยู่ตัวหยอกแม่จริงๆเราซอจริงๆเราปี่อ่ะสิล่ะซีโปรผิดซีจะคือ
င်းတို့ရှိလာပြီးယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိန်းမမိန်းမချင်းနောက်ပိုးတဲ့ကိစ္စဒီမှာကြက်ခတ်ချားလို့သိပြီးတာမှတ်毛妮，我来看你妹妹，没接了，那阿姨妹妹她来带你。叫我喂。五百面新的呀，五百面阿妈跟杨红就他们收了，今朝如果讲下锅里有片新菜呢，谁收呢？没有，五百面我到后来看比客户人多他那收了，如果讲开门来得的人呢，阿妈跟小了来，不要麻烦，阿拉没包上。好吧，没有喂。今朝如果讲谁老比多下锅里吧。哦，阿拉后来恐怕变对面比较失效呢。那股票来的别的呢，失效呢，比方没有听啦嘛呢。没报上路的车，俺如果先把那票来说，没对面。五百面阿妈跟伢多哎，六百面多会说咯。哦，拄把个换那比较，今朝六百面变六百没听毛病没？没啊，没买些比票对对的啦。五百面都六秒啊，都看那个第三年里面都没听的啦。俺如果六秒钟呢，可能是阿七了嘛。别。不，阿弟，今朝我讲话，十六点还没有没。都不讲八楼没说了，就没听来。没有八楼还没说了，俺们不要来。哎呦，啥啥呀呀，都听他。偷的便宜，中中也有个有啥？是叫。လာနေတော့ပန်းလို့လာနေတဲ့မမများတို့ဟောဒီမှာရောင်စုံနေဒီမှာလာလာလေးတွေရမယ်နော်ပန်းနေရမှာပြောပန်းနေရမယ်နေဒီမှာဝင်နေလေးပါလေရောင်စုံနေဒီမှာမေးနော်ဒေါ်လေးဒေါ်လေးသမီးတကယ်နဲ့မဖြစ်လာတော့သင်္ခါထားနေဒီပန်းလေးရောက်လာသေးလားရောက်လာလည်းမတွေ့ပါဘူးဟာဒေးဒီမဲရလောကွာမိတော်နေစီမန်းတွေကြိုက်လို့နေစီမန်းတို့တေချာလာပို့ပါလို့မာလာတာနဲ့ခုချိန်ကြီးရောက်မလာဘူးဟာဒီဘက်ကယူကြအောင်မလားခင်ဗျာဒီမှာနေစီမန်းလေးလာပါလေဗျာမမလေးဟိုနေစီမန်းလေးလာတယ်ဗျာရောင်စုံလေးတွေယူမလားဗျာဘယ်နေလာကြအရောင်စုံများပဲယူမယ်ယူမယ်လာလာဟဲ့သမီးအော်ညုံးလေတော်တော်စောင့်လေကစ္စနီအများကြီးပဲအဲ့အကောင်ကြီးလို့ရှိရင်ဈေးဆော့ပြီမှာဘာရှော့ပြီမှာပေါ့မမလေးကျွန်တော်ရဲ့ပန်းနေရလေဟောဒီကမမလေးကုန်လာပါလေဗျအမလေးသူ့ဈေးစစ်တာနဲ့ပဲအလိုမြောက်ပေးနေတာကျွန်တော်တကယ်ပြောတာပါမမလေးဒါနဲ့မမလေးဟိုမမလေးတို့အိမ်ကြီးကအကြီးပဲနော်လူတွေဘယ်နေရောက်တော့နေလဲဟဲ့နဲ့လုံးမဘူးမဆက်စုပ်နဲ့ဟောဒေါ်လေးရဲ့အတိအကျလုံးမေးရဟောဟန်တင်းကြီးမလေးမမလေးရဲ့မမလီဒယ်ဒီရဲ့ဒေါ်လေးတောင်းဟန်တန်းကြီးကအမေဘာလို့ဝယ်နေအောင်တမီးရဲ့နင်းစီမနေဝယ်နေရဒယ်ဒီရဲ့ဒေးကြပဲပေါ့တမီးနင်းစီပန်းဒီမှာသွားရင်ဟာအခုသိနေလားမဖြစ်ဘူးဟုတ်ဒေးကဘုံသက်ပြီမနော်တမီးနင်းစားလာဟုတ်ဒီပြောလက်စင်ဟုတ်ကဲ့ပါဒေးဒီကဲဒါလေးအမှုရှင်းလိုက်တော့ဟဲ့ဟဲ့အော်မေတော့ပတ်စံမပါတော့ဆိုပါဟဲ့အမှုမလောက်တော့နှစ်ချက်ဟမ်နှစ်ချက်တောင်နေကရှော့ပြီမဲ့သို့ကျွန်တော်ရင်းနေပြီတာပါဒေါ်လေးရယ်ဆောင်းသက်ပြီရောငါပတ်စံမပေါတော့ဟာဒေါ်ဒေါ်နဲ့ပေါတာတော့ဒါပြန်တော့ပြီးမှာပါတော့ဟောင်းမဲနင်းလေသူ့ကိုမယုံတော့နဲ့ဒါညော့အုပ်အိဟဲ့ညော့အိဟာမတ်ဒါသမီးထားဟာတေးသမီးကိုဒယ်ဒီပြောစရာရှိတယ်ဟုတ်ပြောလေတေးနောက်ကိုဘယ်ဘဲသွားသွားတယောက်ထဲမှာသွားပါနဲ့သမီးဖို့ပါမှသွားပါဘာဖြစ်လို့လဲတေးအကောင်းဆုံးကတော့ကွာဘာပဲလုပ်လို့သတိရှိပါစေဒယ်တို့မိသားစုကအန္တရာယ်ရှိနေတယ်ရှင်ဟုတ်တယ်သမီးခုချိန်မှာသမီးနားလဲအောင်ဒယ်ဒီရှင်းပြလို့ရတယ်သမီးပတ်ဝန်းကျင်ကိုယူဆိုင်ပေးပါနောက်ဝင်ဘာထုတယ်ကွာနောင်ဝင်ပါကူလီယာရရှိရတဲ့ခွင့်ရုပ်ဘယ်လဲလို့ခံမမလဲတကွက်ဆင်လိုက်တာလေတကွက်ကိုတန်းနေတာပဲနောင်ဝင်ရတော့ကွာနဲနဲလေးမှမြောက်ပြီတရေတခုကိုအကြီးကြီးလှုပ်ပြီးအဲ့တန်းကပြောင်းရတယ်ဒီကဲကြီးပါကွာမြန်မြပြောစပြမြို့ဦးသမီးရတော်တော်ချောတာနော်ကူလီဒီအောင်နောင်ဝင်မင်းကိုလွှဲခိုင်းတာအကိတာမဟုတ်ဘူးလေရောအိမ်ကိုစုံသွားခိုင်းတာလာမှာပေါ့ကွာဒီမှာမြို့ဦးမင်းရဲ့သမီးလေးရလေအမေမရှိတော့ဘူးတဲ့မိတဆိုးလေးဗျမျိုးအမင်းကြီးကလေသူ့ကိုချစ်လိုက်တာမှတုံးနေတာပဲအဲ့ဒီအိမ်မှာလေသူလေးရဲ့အိမ်ဒိန်းတော်ကြီးရဲ့မျိုးအမင်းရဲ့
3ယောက်ထဲနေတာတဲ့မြို့အမင်းကြီးရလေလीသူသမီးလေးကိုစိတ်မချလို့လားမသိဘူးပလေးအဆောင်နေတော့ခေါ်မထားဘူးတဲ့ဗျအဆင်ပြေတာပေါ့ကွာမြို့အမင်းကသူသမီးကိုတုံနေအောင်ချစ်လေငါတို့ကသူ့ကိုပညာပေးဖို့တဲ့ပို့ပြီးတော့အခွင့်ရလေပေါ့ဟာဟေးကောင်နေဘာဒီစကားကောင်းနေကြလေကွာအဖေလွတ်လာပြီတောက်တော့အဖေနောက်ကိုလိုက်လာမလို့အလုပ်တွေကမပြီးသေးလို့ဖေရဲ့ဟိုဒါနဲ့အဖေကိုသူတို့ဘာလို့လိုက်ကြသေးလဲသူတို့အဖေကိုဘာလို့လိုက်ရမှန်းလဲကွာခေအဲ့ဒါထားပါအဖေခိုင်းတာကိစ္စတော့အဆင်ပြေလာပြေပါတယ်ဖေရဲ့ဟိုအဖေဒီပြဿနာဘယ်လိုရှင်းလိုက်လဲအစကလေးကသူတို့စားဖောက်ထွင်ပြီးပြည်သူလူထုကိုဒုက္ခပေးဖို့ကြိုးစားနေတာကိုအဖေကလက်ပိုက်ကြည့်မနေပဲဝင်ပါတတ်လို့သူတို့အကွက်ဆင်ပြီးအဖေကိုဖမ်းတာတိတာနေတာပဲအဲ့ဒါကိုရှင့်နေကြီးကဟာခွက်ရှာပြီးအာမခံရအောင်လှုပ်ပေးလိုက်တော့သူတို့အဖေကိုလှုပ်ပေးလိုက်ရတာဗောသူတို့တွေကဒုက္ခဆိုတဲ့အရာတောင်မခံစားဘူးတော့ဘယ်ကိုချင်းစာတတ်ပါ့မလဲအဲ့တော့သူတို့ရဲ့ကိုချင်းစာတတ်အောင်ဒုက္ခဆိုတဲ့အမီကိုကျွေးมาဖြစ်တော့မယ်အဖေပိုင်နဲ့လှုပ်ကြတာပါတာရေလောလောဆယ်သူတို့ကအဖေကိုအာမခံနဲ့လှော့ထားတာဆိုတော့အချိန်မီးပြန်ဖမ်းလို့ရတယ်တာအဖေခဏငြိမ်နေမှဖြစ်မယ်ဟောကောင်းတော့ဗောဖေနားလိုက်လေအော်ဟိုအဖေစီကကျွန်တော်ခွင့်တောင်းအောင်မယ်ဟိုဒီရက်ပိုင်းမှာကျွန်တော်အလုပ်ကိစ္စတစ်ခုနဲ့ဟို၄50လောက်ဟိုခီးထွက်ရမယ်အဲ့သူတို့လည်းခေါ်သွားခြင်းတယ်ရပါတယ်အလုပ်ကိစ္စရှင်သွားအဖေမှာလက်တို့လက်တောင်းခိုင်းမှုလမ်းမယောက်တလုံးရှိနေတာပဲဟိုထားတဲ့တာတွန်းရင်လာရင်လည်းဒေါ်လိုင်းအဖွဲ့ကိုရိတ်ခိုင်ဝင်ပို့ပေးခဲ့ပါလားဟုတ်ကဲ့ပါအဖေအခုအဖေပြန်မလာဘူးဆိုတော့ဒါအဖေကိုလှုပ်ပေးကဲလာမင်းတို့ကဝိုင်းနေပြီကြာရလာပါခင်ဗျာလာပါမိမင်းကဘာမကောင်းပါဘာစားစင်မပြောဘာလို့ချက်တွေ့မလဲဘာမစားစင်ဘူးတမီးအခုလိုအပြင်ထွက်ခွင့်ပိတ်ခံတို့လည်းတမီးပြင်ထားလို့ရှိရင်ပစီပစီစိတ်မချအောင်ပါဦးညောင်နဲ့ဒဲဒီကိုသွားပြောလို့ရမှာပေါ့မပြောပါဘူးတမီးရဲ့ဒေါ်လေးဘာမှမပြောရပါဘူးတိုးစောမှာတော့လေးอ่ะတမီးလက်ကလေးမဟုတ်တော့ဘူးအရွယ်ရောက်နေပြီတမီးကိုတမီးအန်နေမဖြစ်အောင်ထိမ့်သိမ့်နိုင်ပါတယ်အော်ဒဲဒီကဘာရီစိတ်ပူနေမှန်းလဲခက်တာပဲတမီးရဲ့မိပါဆိုတာကတားသမီးတွေဘယ်အရွယ်ပဲရောက်ရောက်မျက်ကွယ်ရောက်သွားရင်စိတ်မချဖြစ်တတ်တာမိပါတွေပဲအဲ့ဒါကြီးတမီးတော့နောက်တော့တဖြည်းဖြည်းနားလည်လာပါလိမ့်မယ်မမလေးမမလေးလူလေးတော့မျိုးမင်းလည်းလိုက်ပါမျိုးမင်းကဘာမှလိုက်လို့လဲဟောမျိုးမင်းကသူခွန်သွားကောင်းမဲ့ဘာမှရှုခင်းနေလှတယ်တဲ့အဲမမလေးကိုကြည့်လိုက်ခဲ့ပါဟာလိုက်မယ်လိုက်မယ်ပြင်းမြန်လည်းတော့ပဲအေးလဲလို့မဖြစ်ဘူးလေတမီးကျက်လည်းလိုက်သွားလို့ဘယ်ဖြစ်မလဲဒေါ်လေးလဲရအောင်လဲအိမ်ကိုပြစ်ထားလို့မဖြစ်ဘူးဟာဒူးလေးကလည်းဘာရီစိတ်ချဖြစ်ပြန်ပြီလေဒေါ်လေးရဲ့ဟာလာခေါ်တာဒဲဒီတပည့်တွေတမီးလိုက်သွားပါဒဲဒီစီလေကဲဒေါ်လေးပဲအိမ်ဆောင်ပြီးနေခဲ့လိုက်တော့ကြောက်ပါများမျိုးမင်းကမမလေးကိုဂီးဆက်ပြီးဟောပေးပြီးမှာခဲ့ပါတယ်မမလေးပဲဘာအနေနဲ့မရှိစေရပါဘူး။ကဲတော်လေးကြားတယ်နော်။ဘာအနေနဲ့မှမရှိစေရပါဘူးတဲ့။တကယ်လို့မေတော်တကူဖြစ်လို့ရှိလေ။ဒဲဒီကသူ့ကိုအပြစ်ပေးမှာပေါ့။ဒဲဒီကိုယ်တိုင်သူ့ကိုစိတ်ချလို့လှုပ်လိုက်တာနေမှာပေါ့။ကျွန်တော်မမလေးကိုသွားငုံသွားကြမှာပါ။အချင်းချင်းတော့မမလေး။ရုံးမင်းပြောနေတော့မယ်။ခေါ်ကျမတော့ဆင်းနေမယ်တော့မယ်လား။ဟဲ့ဟဲ့မေတော်မေတော်နေအောင်လေ။ဟာမလေး။အော်ဒီကောင်မလေးနဲ့စိတ်မြန်လက်မြန်ရှိလိုက်တာ။ဘမလာလို့လေ။ဘာနဲ့ဒီကဘမလဲ။အော်ဟုတ်။မြို့မင်းကလက်ကောက်ကုန်းရောက်အောင်မလား။ဟာ?လက်ကောက်ကုန်း။ဟဲ့ဒါလက်ကောက်ကုန်းသွားတော့လမ်းမဟုတ်တာ။ငုံငေါအမှန်တိုင်းဖြေကြတယ်။ဘောက်ဘဲခေါ်လာကြလေ။ရုံရုံလုံးနဲ့နော်။ငုံငေါအလုတ်ဖြုတ်ပြီးတော့ထောင်ထောက်လိုက်မယ်နော်။ကျွန်တော်အမှန်တိုင်းပြောပါတော့ခင်ဗျာ။ဒီဒီလိုရ။မြို့မင်းကဒီကြီးသွားရင်ကြာမှာမို့လို့ပဲ။ဟုတ်ရမမ။ဒန်သူတွေမသိနိုင်တဲ့နေရာမှာပေါ်ပြီးစောင့်ရှောက်ထားပါဘူး။ကျွန်တော်တို့ကခေါ်လာတာဗျ။ဟဲ့။အစိုးရကဘာလို့ငါ့ကိုမပြောလဲအိမ်မာရီကပြောပါလားအဲ့လိုမှလည်းငါမလိုက်ငါ့အိမ်မာငါနေဘာအနေမှမရှိဘူးခဲ့အဲငါ့ကိုအခုချင်းပြန်ဖို့ပြန်ဖို့ငါ့ကိုအခုချင်းဟောပြန်ဖို့လို့တော့များတော့ဦးမမလေးဘာလို့မရပါလဲရတယ်ပြန်ဖို့ပြန်ဖို့ငါ့ကိုပြန်ဖို့ပြန်ဖို့ပြန်လို့ရတော့မမလေးဘာလို့လဲလို့မရပါလဲလက်လက်လက်ဟာတော့တော့ကျိုးတမ်းရဲကဖြောက်ခဲ့တာပါဗျာ။မြို့ဝင်ပြန်လာပြီ။သမီးလေးမိတော့။ဘာပါလဲပြောနေ။အော်။မြို့
မင်းကခေါ်ခိုင်းတယ်ဆိုလို့လာခေါ်သွားတာလေချူမင်းလည်းလာမပြမယ်ဆိုသူလည်းခေါ်တာလေသမီးလည်းမခေါ်သွားလဲသူလည်းကြောက်ရောက်လေမြို့ကမင်းခေါ်ခိုင်းတယ်ဆိုလို့လာခေါ်သွားတာဟာဒုက္ခတွေတော့များပုံပါပြီလားเอ๊ะอสัมมีมองนี่ล่ะงางาเสร็จนี่ล่ะกว่าไอ้งาเปล่าเราไม่ฉันน่ะหรอกนะมันเน็ดอ่ะปลิ้ดตัวกับงาตะมี้ของงาขอค้านเนี่ยสู้ไปแล้วขอซะเลยไอ้ไอ้กองนี่บดุแล้วสู้ตาเมตตาติดอ๋อเหมือนส่งซ้ําน่ะกว่าเอ๊ะงาเปล่าล่ะลุกซ้ํามากว่าดิมากูบ้าเหมือนไอ้กูตั้วพี่แล้วเมนอภเฝ่าติชาส่งซ้ําค้านซ้ํากว่างาတော့ดีลุยยกมาอยู่เนี่ยเอ๊ะงาตะมี้ของเหมือนต้องตั้วกินล่ะเว้ยกว่าด่าเว้ยกว่าด่าเว้ยชอบอ๋อเนี่ยงารู้เนี่ยอแทกก็ไปได้อมัยอ่ะมิอันเนี่ยกินหมดตาวินทั้นส่องเนี่ยมิงารู้อลุช่อเนาะไม่รู้เนาะရှင်จม้าอันเนี่ยกินหมดရှင်ก็ตาวินทั้นส่องนี่ฮะဟုတ်တယ်ဒီมาရှင်จม้าก็တော့မှတ်မိมาป่ะเนาะเฮ้ยลุยงานะแม่เฮ้ยลุยหมอบมิ้นหลวยเนี่ยพี่รองามิ้นเผยตะเบ่แล้วหมอบเนาะงารู้มิ้นทุกข์ยากเนาะไม่รู้မင်းငါတို့တိတ်တလို့ထင်လို့ရတယ်ဒီချိန်မှာတဝန်းတော့ရောက်ပါတယ်ရာရှင်းနေမယ်မင်းလွင်ဆိုတာကျမသိပြီးသားပါကျမကတော့ရှင်ဟိတ်လူကြီးလို့ပဲခေါ်နိုင်မယ်နေစမ်းမအောင်ကျမမှာဘာအန်နေရရှိလို့ဒေဒီကရှင်တို့ကိုကာဝယ်ဖို့တာဝန်ပေးထားတာလေပြောစမ်းမအောင်ဟာမင်းတော်တော်ဒုံဝေးတာပဲကွာမင်းတို့လို့နေချက်လက်ပါစီတွေရေပေါ်စီလူတန်းသားတွေကိုပြည်သူတွေကအယံမုန်းနေတာအဲ့အတွက်မင်းအသက်အန်နေမဖြစ်အောင်ငါတို့ကကူညီဆောင်ရှောက်ပေးရမှာကျမကိုအန်နေခင်းအောင်ဆောက်ရှောက်မယ်ရှင်တို့ရောကျမအကျွမ်းမဲ့ယုံလို့ရလို့လားဟာဒါကတော့မင်းစိတ်နဲ့မင်းကိုပဲကွာငါတို့ကတော့မင်းကိုမှဲ့တဲ့ဘောက်မစွန်းအောင်ကာကွယ်စောင့်ရှောက်မယ်လို့ရဲရဲအာမခံတယ်ရှင်နဲ့ကျမကစုံမှုတာပဲရှင်ရဲ့ကျေးဇူးကိုထောက်ပြီးကျမရှင်ကိုယုံပေးလို့ရပါတယ်ဒါပေမဲ့ကျမဒီလိုလိုက်လာတာအဝတ်ထည်ကိုတစ်ခုနဲ့လိုက်လာတာဆိုတော့ကျမအဝတ်တစ်စုံတရက်ပဲဝတ်တတ်တယ်အဲ့တော့ကျမအဝတ်စားရတဲ့အရှင်မလို့လုပ်ပြပါလေဟဲ့လူမင်းနဲ့လေဒီမှာအုံနောက်ရှိတဲ့လူတွေလောလောတာပေါ့အခုမင်းနေတဲ့အခန်းထဲမှာအားလုံးစီစဉ်ပေးထားတယ်ဟုတ်ပါပြီအခုလောတယ်ကျွန်မဘိုက်စားတယ်ထမင်းစားချင်တယ်ကျွန်မဖြစ်တယ်လို့မစားတတ်ဘူးနော်ငါမင်းကြောင့်အားလုံးစုံစမ်းထားပြီးသားပါဘာရှင်အေးဟဲ့ပောက်ကဲရှောက်မတွေ့ရတော့ရတယ်ပူစောမှာသူထမင်းစားအောင်ပြင်ပေးလိုက်ခဏနေဦးကျွန်မထမင်းစားလို့ရှင်တယောက်တည်းမစားတတ်ဘူးရှင်ကိုတယောက်ထပ်ပြောတာဟာဒါလည်းလွယ်ပါတယ်ကွာကဲငါတို့ရအားလုံးအတူတူအဲ့ဒီဘက်မှာထမင်းစားမယ်မင်းတို့ပြင်လိုက်တော့စိုးပါဦးအကင်းပါတာပဲဒါကျွန်တော်လည်းရအောင်ရတာဘယ်လောက်ရှိလဲဆိုစားကြည့်ဟာမရဘူးစိုးကရတာဘယ်လိုနေမလဲသိရင်စားကြည့်လိုက်လေမမလေးပါကွာအာဘာပါလဲရှင်ဘယ်မှာလို့မျိုးမဟုတ်ဟုတ်တယ်လေအမလူမျိုးဆိုတာကိုယ့်ထက်အသက်ကြီးတဲ့လူကိုဥချောင်ကြီးမှာစားတယ်ဆိုတာမသိဘူး။ရှာချမတဲ့ဘလောက်အသက်ကြီးနေလို့ပြောရမှာ။ဒီကြတော့မင်းကငါအသက်ကြီး။ရရလေ။ကြောက်။မင်းတော့အကျဉ်းရောက်တာပဲ။ဘာဖြစ်ရပြန်ပြီလဲ။ဥချဆိုလဲချပြီးပြီလေ။ဟေးကွာ။ကဲမပြောတော့ဆက်ဆက်ဆက်မင်းကမင်းအစီအစဉ်။တေး
ดีดอกอ่ะชีบอ่ะเนี่ยเอานะเนี่ยเนาะเมียตัวพี่อ้าวแล้วเนี่ยเมียมาเลยงาแล้วงาใจ้แต่ตรงงาอยู่ล่ะเลยนูแล้วนูใจ้แต่ตรงนูอยู่บ่เฮ้ยอืมเนี่ยอ่ะ จะมาซาดิกระนั้นหนูงานแล้วชักจะมาเอาอันนี้ห้องเลี้ยวมาตาต้องเหลืออยู่ฮะมาเลยไม่เป็นไรเนี่ยไม่ได้ยินบอกซะเนาะอีมาตู้เป็นไงมาบ้ามาชิดดิโลแค่ไม่รู้เส้นอะไรเอามานาเลยไม่เป็นไรไม่เป็นไรไม่เป็นไรเนาะอืมเจ้าก็เอาแค่นั้นแล้วอุบามยาย อุบามยาเสียให้ตัวเจ้ามาไปโอ้ยไม่งั้นสิผมไม่กล้าสั่นนะไม่เลือดเต็มแล้วผมไม่เอาเจ้าไม่ได้หรอกเจ้าเขามีอะไรมาชาร์จสิรู้ล่ะ ใช่ทำไมง่ายอยู่มาชาเก้นี่รู้ไหมชาเขมียาบาดกระดูกอะเจ้าดูว่าตาวินเนี่ยด่าเราเนาะมาตีว่าเนี่ยป่ะเมนูอะไรเมนูเรามาตาวินชิดหรือมาเลยง่ายมาเป็นระบาดเลยป่ะเอ็งหาเบี้ยวเราเล็กขนาดนี้ส่วนเมนูเล็กขนาดนี้เองหาเบี้ยวเราเอามาเล็กขนาดนี้ส่วนเนาะสัญญาสักครั้งเอาดีเดี๋ยวมาดูว่าอุบะว่าเขมียาเอ็งจะมาหาเรา เจ้าขมียาตีเจน่าไม่ไหมอะไรเอาไปอะไรสุนัขยาวอะไรกว่าอเมริกาจังตาพี่พี่ยาลองสุดสกปรกลงชีดีละไม่พอดีเจนี่ไม่ขมียาเปล่าขมียาดีรู้ปะไม่เอาเมียตมีเปล่าเนี่ยหรอขมียาไอ้มาลาชาตุสีละฮ่าฮ่าไม่เอาเมียตมีเปล่าหรอง่ายลาชาตัวง่ายช่วยมามาเมาดากว่าง่ายไปดีไหมเฮ้ยขมียาก้องก้องมีก้องก้องพี่เปล่าเจ้าลามาคะแนนเนี่ยง่ายมาเนี่ยเปล่าหรอง่ายเปล่ามาเมาดูละตัวเปล่าตัว กูขมยาด่าประมาณนี้ฮะมาด่าตู้ลงเนี่ยดูขี้ทั่วเลยบ้าเลยเมนูมีโอเมตมีเปล่าเลยมาด่าคู่ตัวเลยมีโน่เทียนอะไรลูกสาวน้องอาช่วยมาอย่าเราบอกว่ามีโอเมเนี่ยเขมิขมาจะว่าอยู่บอกว่าขมยาเปล่าขมยาขมาใจใจเอาเปล่าได้ไหมเปล่าเลยมีโน่มาเล่าเปล่าตัวเลยที่มาสั่นเองอาดูตั้งมีเลยมีโน่จ้าวมาเปล่าฮะจ้าวตามมึงตีบีมันเนี่ยเราเจ้าสุดเจ้ามา กูเลยเอ๊ะเขาเรียกจะน้องเล่าบ้างไหมกูเลยอ่ะอ๋อไม่อะไรกว่าไม่รู้ก่อนเนี่ยมิวดูเรียกใจกูน้ำเลยมาตีบูฮะนี่อะไรกูเลยอะไรเล่าชาเลยยามีกูเลยมาไหนเปล่าเนาะอู้มามาเลยด้วยกูเลยกูเลยเล่าไปจริงหรือเปล่าอ๋อเฮียมีสกายหัวยาวที่จังเลยใบชอบอยู่เนี่ยรู้ปะอ่ะกูเลยจะน้องเล่าบ้างไหมเอ้ยใครจะเชื่อเราเลยโอ้ไม่ต้องตั้งหนูตั้งกว่าที่เนี่ยมาดิฉันนี่รู้ไม่เอาหรอกต่อ กูเลยไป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 เล
ผู้เลยสวยลมนี่ซะมาเนี่ยโฟนหน้าดีหน้าตั้วเลยสวยเลยบุ้ยหลานเราตั้วมาบ่เข้าหรอกผู้เลยอ่ะอะไรผู้เลยสวยสวยไล่ก่อนครับบาพี่รอไล่ช่ามาพี่มาบ่กว่า别动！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 
喂，到。不里，妈的，一瞅你这，哎呦，烂到没？呀呀，不是，不是，不是，我一瞅你，妈。这我妈留来写了我了，到空了。哎呀，妈妈到空了才跟我写。都一瞅两个路边呀，都一瞅别的地方。啊，我来那边。啊，我来嘞。你那家伙俺弟呢？俺又用不着了。哎，谁地方太脏？嘿嘿，我这边一流枪动嘞，都叫偏上牛们。嗯，一个老好比了，不敢放你啊，还比我还厉害呀！哼，你真，你懂得吧啦？喏，嗯。嘿，都跟你跑那么远嘞？你伢跑路是不是？今天大爷话那肯定杀你了，对不对？听见他的路呗，都潘伟了，人家是来了，俺爹也报出来了，路都不远了。这路我们摆明了，都俺们走的了，没有俺表他嘞。俺路被我们偏搬了来，这个了没一样东西，俺都没有对哦，免受闲话。谁叫我丢？经常有一些人他玩，那里五百万哦，那过来话经常有一点点稀的，那过没多少多的给啥嘛嘞？五百万呀，这你那毛的你不得你没收了，经常有啥？俺来嘛，摆地路近一点嘛。俺都没有边走路，地高呢，立起来走路啊，都没有路，弄近点。路在哪不没有没？在路在哪不？啊哪里？没有没有，少啊啦。本来边啊，没得没啊，慢的路。我们开那家人呢，没道理啊，今朝没有路，也是掉那边撇在哪？我过来没有没？哈，没啊，现在小娃看里面，一身的咱妈瓜，俺都没有他重要，免东西啊，给，免东西啊，多少多少。拿过来没有？看，没有，俺当将送上去了，拔出来过。你那等我一个一会儿，我来送上去点了。过来了，得听，别妈妈家屋里呀。可大没瓜，俺现在接到老干了。第一天嘛，俺当那肚子背里，腰我起出来，没偏难过。好点了，我那讲给的那来的妈的呀，第二个人是把拉布多拉出了。过来了，别多比把弄的家人没丢。估计俺的家庭呢，你来包的了么？阿拉表达没瓜。俺嘞，俺大表嫂嘞是家里有生产基的，啊，可苗民都没表你嘞，给啥嘛？俺大嘞没不得铺路，啊，这表路没人铺过。啊，那说呢，爹在那边屋里啊，就那我爬楼家嘞，屋里要爬楼梯嘞。没俺都苦到过你过，没俺都到来是看好多。哎呀，破嘞哦，苗民都没呢，俺大没呢，没把西的说，苦逼受上呗。谁家把屋里？
cuma di ni lusi aja dia lalu tu lusa tapi tua lagi bami. Iya kau ni. Saya tiri sih sih no. Apa tu bawa ramah? Bawa ada uli ya. Padahal mami yang mian cuma tua mama. Aku cuma tua mana. ไม่อยากจะบอกไม่ทายตาเนี่ยตะเบียนเปียงเนี่ยอ้าไม่มาไม่อยากจะอยู่ไม่เอาไปจริงๆเราซอจริงๆเราเปียไปนะเซฟบอกพี่ซีจะพูดไม่รู้อยู่ไหนเนี่ยชอบจ้าอยากจะเจ็บปูบ้านเนี่ยกิซะไม่มาไม่มาจริงเราปูเลยกิซะที่มาเจ้าข้าจ้ารู้เต็มจะแม่
တွေတို့တဲ့ဘက်လာနေပြီတဲ့နေတယ်ရောတဲ့နေတယ်ရောမင်းမောနေဆိုတာဒီမှာခဏနားလေဘူးတော့ဆိုရင်တော့အန်နီရနည်းနည်းလွတ်လောက်ပါခဏဒီပါခဏဒီပါကျွန်မမရှင်းတော့ခုလောက်မေးပြစီလူရောဘာဖြစ်လို့ဘာဖြစ်လို့အလောက်ထပ်ပြေးတာလဲလူရောနဲ့ပလိတ်တွေနဲ့တပွဲမဟုတ်ဘူးလားဟာမင်းဘာလို့တန်တရားဖြစ်နေရလဲအဲ့ပလိတ်တွေကိုပလိတ်အစ်စ်လို့မင်းကထင်းနေရလားသူတို့ကမင်းကိုမျိုးအသမီမှန်သီးလို့ဒုက္ခပေးဖို့လိုက်လာတာဒီလောက်လေးတော့မစဉ်းစားရဘူးဟာမတိလို့ပါရှင့်အဲ့ဒါဆိုတော့လူရောလူရောအသက်တင်နေရင်းပြီးတော့ကျွန်မကာဝယ်ပေးရပါဘောနော်ဒါဆိုရင်တော့ဂျေဇုတရားအောင်ပါပါရှင့်ဂျေဇုတရားတော့မလိုပါဘူးကွာမင်းတို့မဲ့တဘောတော့မစွန့်စရာဘူးလို့ခတိပေးထားတယ်ကျွန်မရဲ့ဂျေဇုတင်တယ်ဟုတ်လားလက်ခံပြီးပါလူရဲ့ကျွန်မဘောမှာလီလူရဒေဗီပြီးလို့ရှင့်အားကိုယုံကြည်ရဆုံးလူတစ်ယောက်ပါအဲကြောင့်မလို့ကျမနာမအမြင်နေပြီးတော့ကျမကိုဆောက်ရှောက်ပေးပါနော်ဟင်းဘာလို့တွေးနေလဲကောင်းနေဘက်ကလက်ဦးမှုရသွားလို့ကျုပ်ကောင်းနေရတယ်သူတို့အန်တွေကသူတို့ကြိရှောင်လာရလို့ဘာမှစိတ်မပူပါနဲ့မေတော်လေးဟာဥပမာန်သားရဲ့လက်ထဲမှာရှိနေပြီဆိုတော့ကျွန်တော်တို့သိနေပြီပဲအများကြီးဆက်လုပ်လို့ရပါတယ် No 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 ငါပြောထားသလိုဥပမာန်တစ်မျိုးလုံးကိုအမှုန့်ချွေပြလို့မရသေးဘူးကွာဘာဖြစ်လို့လဲဆိုတော့ငါသမီးလေးကသူတို့လက်ထဲမှာရှိနေငါတို့အားလုံးပန်းနှပ်ဖို့လို့တယ်စိတ်ချပါမျိုးသူတို့လက်ထက်မှာလက်နက်တွေရှိနေပြီဆိုတော့ဥပမြိုင်တို့ဟာတဘုံနဲ့ဆက်သွယ်ရှိတယ်ဆိုတာသိကြပါပြီ။အဲ့ဒီချက်ကိုအတုံးချလိုက်မှာပေါ့။ဘာမြိုင်တို့ကိုနိုင်ရှင်စောနဲ့ဆွတ်လို့လို့တော့မရအောင်တော့မကြီး။သူတို့ကငါသမီးလေးကိုတစုံတရာအန်ရယ်ပေးခဲ့ရင်ငါပဲရှင်ကျိုးရမှာ။စိတ်ချပါမျိုးမင်း။ကျွန်တော်လည်းမေတော်လေးကိုအန်ရယ်အဖြစ်မခံနိုင်ပါဘူး။ဒီကိစ္စကလုံးလို့မရအောင်ဆိုတာကျွန်တော်ကောင်းကောင်းသိပါတယ်။ငါသမီးလေးကအရန်သတိရတယ်ကွာ။စိတ်လည်းအရန်ပူတာ။မတမီလေးကလိုလေသိမရှိအောင်ပြပြဆုံဆုံနေလာခဲ့တာအခုတော့ तू အစင်ရောပြေလာမသိပါဘူးတော်တဲ့တောင်ထဲမှာဆိုတော့ဟိုအစားတော့တော့နည်းနည်းစင်းရမှာပေါ့မြို့မင်းကျွန်တော်တပည့်တွေမြင်ခဲ့တာတော့မိတော်လေးကျမ်းပါတယ်တဲ့ဟိုကိုကျမ်းပါอยู่ပဲကိုယူဆိုင်ပါမြို့မင်းငါ့အတွက်ဘာမှစိတ်မပူနဲ့မောငါသမီးလေးအတွက်ပဲမစိတ်ပူပိုင်ရဆရာတို့လေကျုပ်သမီးလေးဘေးမသိရမခောက်ကိုယူဆိုင်ပြီးစောင့်ရှောက်ပြီးThank you.
没得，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 
แล้วไงอย่าพูดพาทุกเลยว่ะโอ้สักการณ์ติดกูเลยกูเลยยอมมาแล้วลูกฉันเราใส่บุบีไล่ชาเนี่ยจ้ะอ๋อไอ้กว่ามาแล้วมามีตัวพี่เนี่ยเนี่ยขี้สลบเหมียวพี่เนี่ยไอ้นี่เลยเราไม่พี่บุญเอากูเลยกูเลยไม่เอาแต่มีเปลี่ยนไปโซเรลูเลยเนี่ยสะดวกชีเลยสูบีพันตัวจะบีบ่ะเอาเลยกูเลยไอ้ดิเนี่ยกูเลยกูเลยล้ำยองกูได้สักการณ์ติดกูลาเปียเปียตัวละมามาเลย กูงานรู้เปล่าไรอารมณ์ไม่จ้าบีหมดละงานรู้ว่าไม่เทียนท่าเดี๋ยวเราไปเล่นเดี๋ยวมั่วไปไม่เอาเปลี่ยนไปสวยได้ลุยสุราไม่ตีตัวหรอกยังอ่อนนี่ละกูงานรู้บารู้เลยว่าเลยสุรุษีไม่เพียวดุขะสุราหน้าเลยสิจิโนตีสิจิโนเราด่ากูงานรู้อารมณ์ยังจังโซไม่ตีตัวบีสุราไม่เพียสิไม่เปลี่ยนหรอกไม่เปลี่ยนจะมาเปลี่ยวบีบีไหมจะมาบัวมาไม่เปลี่ยนอากูยงจีอาซงอ่ะเขาเรียกลุยบารู้ ไม่เปลี่ยนหรอกไม่เปลี่ยนหรอกพี่มันละกูสวยไม่เปลี่ยนหรอกด้วยอันนี้ชื่อลูกจะเปลี่ยนกี่บอกว่าไม่เปลี่ยนมาหรอกยังว่าไม่เปลี่ยนจะมาเล่นเปลี่ยนอะไรแค่วันนี้ลุยจะมาเอาชนะสิวะจะมาตีจะมาเล่นลุยอยู่ชัดเจนจะมาอารมณ์ด้วยจะมาตาวิ่งเลยเอาตะเกียร์ดูเดียร์ ความมันเป็นเนี่ยอพยพไปไม่สวยเลยหรืออพยพกันเลยล่ะเหรอที่จะมาสอนในบ้านไหมเดี๋ยวอยู่แล้วอพยพที่อันนี้พ่อจะมาวางพี่ไว้ไหมเลยน้องลุงเนาะกูไม่ต้องกูจะเจ้กูไม่ค่อยนั่งตอนนี้เป็นอะไรแค่วันเนาะน้องกูเนาะนี่ก็งานไม่ได้ทำอยู่ไหนวะงานพ่อมาอารมณ์ปีสองเลยพี่ลองงานไม่ได้เจ้เลยได้ไหม ง่ะตุยตาเนี่ยมาไต่บีเนี่ยลูมิโอชิดเดสิกับอูมิอันเนี่ยพี่รอไต่บีลุ่นเลยยาเรียที่ไต่บัวเหมือนตัวว่าไม่รู้ง่ะตุยตาดีเนี่ยมาติดสามอยู่ได้ไต่บีลุ่นเลยยาเรียข้าจ้ามาไปเล็ดเท่าไม่รู้เลยง่ะกูว่าส่งเพื่อเช็ดชาได้ไอ้ก็ไม่เอ็มเปียมาไม่บัวไม่เอซิสิเสียเอาเลยไม่ยินเลยไม่เดียร์ยันเลยพี่เอาเด็กขาดเลยถูกไปเลยบ้านเรา มาเช่นไหนก็ไม่เจ้ามาเลยกูไม่ต้องกูไม่ต้องมาจะเช่นไหนแต่ว่าเสียวไม่ต้องน้าเลยหรอวะไม่ต้องให้สิ่งนี้นั่นลงได้กูว่าพี่ไปแต่ไม่ทำกูเห็นไม่ต้องกูนั่นไม่ควรได้กูไม่ต้องกูจะเนี่ยไม่ควรได้กูกูเนาะพี่ต้องไม่ควรเราไม่อยากกูวะ
ငါတိုင်းပြည်နဲ့လူမျိုးတွေတိုက်ပွဲဝင်ဘယ်ချိန်မှစိုးသေးသွားနိုင်အဲ့ဒါမင်းနားလေလားမင်းမယူနေသမှာနဲ့ကွာဟာမင်းပြန်တော့မပြောကူမပြောလို့ကူပြောမိပြီပဲမင်းတော့မြန်မာတယောက်မြန်မာပြည်ကဝင်ထားတဲ့မြန်မာတယောက်ကိုတိုင်းပြည်လွတ်လပ်ရေးအတွက်ကိုလူမျိုးလွတ်လပ်ရေးအတွက်မင်းတော့မှလည်းတာဝန်ရှိတယ်အကူကူမင်းတော့ကူနဲ့လက်ပဲပြတိုက်ပွဲဝင်မယ်ကူဟေးဒီကြောင်မတက်နဲ့တော့ဘယ်တော့ဝိုက်ထားလဲကျန်ရင်မပြည့်တဲ့တော့တည်းမပါမယ်လို့တမီးတို့ကဒုက္ခပေးနေအောင်မဟုတ်ဘူးတမီးတို့ဆောက်ရှောက်နေတာတမီးရဲ့ကျေးဇူးရှင်နေတယ်တည်းတဲ့ကွာတဲ့သွားပါလားကွာဟဲ့လာဘူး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 မပြည့်နဲ့ဘူးဘူးဘူးမပြည့်ပါနဲ့ကွာပြည့်စမ်းကွာပြည့်တဲ့တမီးလာလာတမီးဒီမှာလာဒီမှာလာဒီလိုနော်ရှိတော့ပါဦးကနေဟာမြို့မရလေသူသမီးကိုသူကိုယ်တိုင်သဘုံလေးလက်ထက်ကဲခဲ့တာဗျာအခုအိမ်မှာအနားယူနေတယ်မြို့မေသမီးအိမ်ထဲရောက်တာနဲ့ငါဘာလို့လုံလန်းမရှိရမှာလဲသူသမီးကိုဖမ်းသွားတယ်ဗျာငါသူကြီးပါလို့မင်းတို့အတိအကျပြောနေတာဟာမေတော်လေးရလေသူ့ကိုဖမ်းသွားတဲ့သဘုံလေးကိုတရားမှမမှန်ဘူးလို့ပြောပြင်မယ်ဟိုဘသူကခိုင်းလို့ဘသူကလုတာပါလို့ तू ကဖော်တော့မှာဗျာဒီမှာခမရထောင်ကောင်းကောင်းမှသာအနိုင်ကိုပြင်ထားပြီရောမြို့မင်းသမီးကိုအတင်းကျပ်ထွက်ဆိုခိုင်းပြီးငါ့ဘော်ပြစ်ပုံချိုင်ပြောတတ်ဘူးကွာဒါပေမဲ့အပြစ်မရှိအပြစ်ရှာပြီးငါ့ကိုဖမ်းတဲ့အတွက်မင်းတို့ရမယ့်အကျိုးဆက်ကတော့ဘလို့မှမကောင်းနိုင်ဘူးဆိုတော့မင်းတို့သိတာဟာဥပမာလေခမရဒီလိုချင်းနေမျိုးရတာတော့လေသားမလျှော့သေးပါလားဗျာဟမ်ဒီမှာခမရတာဝတီထောင်ရောက်ရင်ဖះတတ်ကျင်တော့ရမှာမဟုတ်ဘူးဆိုတော့ကျုပ်မြင်အောင်လေဗျာငါ့ကိုမတရားမှုစင်ပြီးဖမ်းတဲ့မင်းတို့လေຢາດູຈາອະລົກຢູ່ບີ້ຍ້ອງບີ້ແກ່ກັນດີໂຕຜິດມາຍ້ອງມາດີແຫຼະກວ່າຂະຍາຈົ່ງລູແບບວ່າມາປູຊິຫຍັງບໍ່ລູຈົ່ງລູແບບມາຍູ້ເມນຕຽວລົງຊິດີຍູ້ເມນສະກາໂອນ້າຖອງແນ່ຈົ່ງລູວ່າຢາດູຈາບໍ່ແມ່ບໍ່ແດ່ຢາດູຕັດຜູ້ເບຊິແດ່ເອີ້ເອົາຂະຍານ້າແດ່ມິນໂອດ້ວຍແນ່ມິນໂອບໍ່ເຮົາແນ່ຫູເນແຈກກະປີ້ແດ່ບໍ່ພິດສະຫຼောက်ຢາດູແນ່ອານາກູອະຕ້ອງຈາມີກູຕ້ານບີ້ກູລູຍູ້ກູດຸກຂະປີ້ນີ້ແດ່ມິນໂອລູຕິດສະບောက်ລောက်ກောက်ນີ້ບໍ່ລູງຽແຂ່ນບໍ່ລູສໍສ້າງຈີပြောပြန်ပြီခမ ्या သာမောတယ်ဥပမာညာဒီမှာကျုပ်တို့ကလေကျုပ်တို့ရဲ့မျိုးအမင်းကိုယုံကြည်တယ်အားကိုးတယ်ဘာဝုံးမှခင်မဆိုင်ဘူးဒီမှာကျုပ်တို့လေနိုင်ငံတော်အတွက်တောင်းရင်ကြည်အောင်အလုပ်လုပ်နေတာပဲတော်စားမှာမတက်မရလေးပြောမနေစားမှာလေကို့နိုင်ငံကကြွေးတဲ့ထမင်းကိုစားပြီးကို့ဘဝမှာကိုမသိရဲ့နေချက်ဩဇာကံမင်းတို့တွေရဲ့အနာကံမကြခင်စွတ်ပြတ်သက်သွားတော့မှာဥပမာခမ ्या သူးသူးနဲ့လျှောက်ပြောမနေနဲ့ကျုပ်ကခွင့်လို့ပြင်မယ်လေခမရမကြခင်မှာငရေကန်းကိုကြတော့ပါခမရဖះတရားသာတပြီးတော့ဥပညာရေမိုက်လိုက်တဲ့သမီးကသမီးတို့ပညာတတ်တယောက်ဖြစ်အောင်တင်ကြားပေးထားတယ်အခုတော့လကားဖြစ်ကုန်ပြီဒယ်ဒီတို့ဗြိတိရှအစိုးရကိုပုံကန်တဲ့သူကိုမှတန်ရောစီဖြစ်ရတယ်ဒယ်ဒီကတော့မိသိုးတမီလေးဆိုပြီးချစ်လိုက်ရတယ်။အခုတော့တမီကဒယ်ဒီချစ်တယ်တော့မတန်တော့ဘူး။ဒယ်ဒီတမီကလည်းတမီရဲ့တဘွားလုံးဒယ်ဒီကိုပဲအာကုတ်ယုံကြည်ပြီးနေလာခဲ့တာပါ။အစတော့ကတော့သူတို့တွေကိုကိုတိုင်းပြည်ကိုတိုးတက်အောင်လုပ်ပေးနေတဲ့သူတွေကိုမှဘာဖြစ်လို့စန့်ကျင်ရတာလဲ။စူပူအောင်လုပ်ချင်တာလေလို့တမီထင်မိတယ်။ဒါပေမဲ့သူတို့ဘဝကြီးအနည်းကနေကြည့်လိုက်တော့မှသူတို့တွေကမှတမီတို့တိုင်းပြည်တမီတို့လူမျိုးတွေကိုလုံးမြအောင်စူးစမ်းပေးနေရမျိုးချစ်သူရဲ့ကောင်းနေဆိုတာသမီးသိလိုက်ရတာတည်းဒီသွားပြီငါသမီးကတော့သွားပြီငါသမီးကဒီဒီကောင်ကောင်လေးရဲ့ပောက်ပြခံယူချက်မိုင်းနေမိသွားပြီဒီကောင်လေးကလက်ချိုးတင်အောင်လုံးမစားချင်တာလေဒယ်ဒီတို့ဗြိတိရှအစိုးရကမတရားနယ်ချက်သိမ့်ပိုက်ပါလေဆိုတဲ့အတန်ကောင်းနေနေပြီးတော့အစားချောင်အောင်လုပ်နေတာဒယ်ဒီတို့တိုင်းပြည်အတွက်ဘလောက်လုပ်ပြီးလဲဆိုငါသမီးအတီဆုံးပဲဟာဒယ်ဒီကစံပေးလို့စီရတာကတိုင်းပြည်ရဲ့အဖိုးတန်နဲ့တယံဇာတတွေသူတို့ကတရားဖို့စားပြီးဒယ်ဒီကိုတပြားဖို့လောက်ပြီးပြီးတော့ဒယ်ဒီကိုအသိသိမ်းထားတာ။ပြီးတော့ကိုလိုနီပညာရေးစနစ်ကိုအသုံးချဘျူရိုကရေစီစိတ်ဓာတ်တွေရိုက်သွင်းပြီးစီရင်ထားတာ။ဒယ်ဒီကအဲ့တော့အထင်ကြီးဖတ်တယ်ထား။အဲ့လာမှရှက်ဖို့ကောင်းတာဒယ်ဒီရဲ့။ဒယ်ဒီကဘာလို့ရှက်ရမှာလဲ။ဒယ်ဒီကတိုင်းပြည်အတွက်တာဝန်ကြီးနေ။သမီးသာဘာမှောက်တဲ့သဘုံကောင်တန်ဟောစီဖြစ်ပြီးတော့အဖေနဲ့သားတက်လာကြည့်နေတယ်။ဒယ်ဒီရဲ့အတွေးခေါ်အယူဆတွေမှားနေပြီဒယ်ဒီ။သမီးလည်းသူတို့တွေနဲ့အတူတူနေလိုက်တော့မှအမှန်အောင်မြင်တတ်လာတာ။တမီးအဖေကပမာအမေလည်းပမာ
ตมี้กูไหร่มะมาสิสิเตียวผิดนี่บาเลยเนี่ยตมี้ตายบีลูบีโหอั่วตมี้บ่มามะลุบไปหน่าโตยมิดาตมี้ชัดเลยดิตมี้บ่สกาลิเปียวเลยตมี้อ่ะเดรี่สกาโหน้าท่องบีเดรี่บ่มาตมี้อ่ะกูเตียะดิจีบ่เว้ยเดรี่ตมี้โหน้าแลคว่นโหลไปบ่าโหลเดรี่เยกูตายบีตุ่จ่มบวายอกเนี่ยไอ้เฉยมาตมี้ก็รอตาตมี้วุฒิยาจีบ่ท่ะ ตมี้เอาตาตมี้วุฒิยาเจ๋วถ่ะอะเมียวตาเยตาวินเจ๋วปุอะเยจี้เยลุตมี้เอาหิวซาเอเอ้อตมี้เนี่ยจั่นสิณีได้บัวอ๋อต้ายกี่เนี่ยลุမျိုးลุမျိုးผู้อั่วโจ้ซาเย็นเนี่ยเวตมี้กุกกุกุเล็บจาตันตันนี่ตั้วแจ่นเนี่ยเดะบ่ทีบ่กัวนี้มวยอินบาอายุเจ๋วเนี่ยปอลุบะลุลุที่หยอกมาเลยตมี้เลยตี้บ่าตมี้ตีจาซินซาบ่ากัวตมี้ซินซาไปมาเปล่าละเดะไผนูต้วยหิญ่วยไหนเลยสุรา ชอบยีเลยกูเลยอ่ะเปลี่ยนสิ้นซาพี่แล้วตู้ยูมนี่บาเนี่ยมันไม่สิ้นซาบากูกว่าだใบแม้ตู้อลุลุกูตริยาเนี่ยงาอลุตะคู่ก็ซ้อมเป็ดเจ็ดฉาพี่ลุษิ่มาตู้ยีตะปูสว่ามันไม่ติบาเลยだใบแม้ดาเลยเอามาซาเลยไปเลยโอเคเฮ้ยชี้ๆตัวเนี่ยกาพี่ล่ะโหมาอูเลอูบ่าเนี่ยญ้อมจ่องปูตรุ่ยซี้ซินยะอยู่อ่ะบ่เอาแต่กูนี่อีกองนี่ตะๆยอมมาจ้ะดาอูเลอูงะยะกองปูเลยดาอ่ะกูนี่ฉันก็บ่รู้รู้จ่
စိတ်ချမင်းတို့ဖြစ်ချင်တာလည်းဖြစ်ရငါအဖေကိုလည်းငါရအောင်မျိုးမင်းတ냐လုံးအိတ်မပြုံးစာကျမသိတယ်။ဟိုအရင်ရက်တွေတုန်းကတော့သမီးလေးပြန်မလာလို့စိတ်ပူပြီးအိတ်မပြုံးတာလည်းကျမနားလဲပါတယ်။အခုသမီးလေးကပြန်ရောက်လာပြီလေ။အိတ်မပြုံးတာဝမ်းသာလို့လား။ကျမကြီးလည်းထိခိုက်နေပါဦးမမျိုးမင်း။ကျုပ်အိတ်မပြုံးလို့ကျမကြီးမထိခိုက်နိုင်ပါဘူးမအောင်ရင်။ကျုပ်သမီးအလေးမလေးအကြောင်းစဉ်းစားမိလိုက်တယ်။ကျုပ်အတွက်ခွန်အားတွေဖြစ်ပါတယ်။မိပါရဲ့စိတ်ကိုကျမနားလဲပါတယ်မျိုးမင်း။ဒါပေမဲ့သမီးလေးမိတော့ကမျိုးမင်းရဲ့စိတ်နဲ့ဆန့်ကျင်ပဲဖြစ်နေတာပါ။ကျမစိတ်မကောင်းဘူး။ဒါတော့ဒါပေါ့ဗျာ။မိဘဆိုတော့လေတာသမီးပုံကိုနားလည်ပေးရမှာပေါ့။ကောင်းစေခြင်းနဲ့ဆန္ဒနဲ့ဒါဆိုပြောနေရပြီမယ်။ချိန်တန်တော့လေသူဖြစ်ခြင်းနဲ့ဆန္ဒကိုကောင်းမွန်လမ်းညွှန်ပြီးဖြည့်ဆည်းပေးရမှာပေါ့။တမီးလေးမိတော့ကလူလိုက်ခံထားလို့တခါတခါဆိုးကျင်နေတယ်ထင်ပါတယ်။ဒါပေမဲ့ကောင်းမွန်မှန်ကန်တဲ့လမ်းကိုတော့သူရွေးနိုင်မှာပါ။ကျုပ်သမီးအကြောင်းကိုကျုပ်ကောင်းကောင်းသိပါတယ်ဗျာ။ကဲဘလောက်တော့အေးပြက်နေလဲမသိဘူးခုထိမထားသေးဘူးသွားနှုတ်လိုက်ပါ
တော့မရှိတော့ဘူးဒီမှာစားမဲထားခဲ့တယ်ဒုက္ခပါပဲဗျာသမီးမိုက်ကိုဖွင့်တော့ပါသမီးချစ်သူနောက်ကိုလိုက်သွားပါသမီးချစ်သူမြေသူတိုင်းပြည်လွတ်လပ်ရေးရတဲ့အထိတိုက်ပွဲကိုဆုံးဖြတ်လိုက်သမီးကိုနားနဲ့ဖွင့်လို့ပြီသမီးမိုက်ဟာဒီမိုက်ကတော့လောက်ချလိုက်ပြန်ပြီဗျာတော့ကျုပ်ဘာဆက်လို့အောင်လဲဘာဆက်လို့မပြောစမ်းပါဘူးဗျာကြပ်ပြီးတော့အားဖေကိုသူတို့ဖမ်းလာမှာတော့ဒီကြမ်းကထိတာ။အဲ့တော့ငါတို့တွေတွင်ရနေတဲ့ခါကျတော့လူကြီးခွဲမှာဖြစ်တယ မီးတော့မီးတော့ကောင်းမှလာပဲကွာ
姑姑，没到你们漂亮了，没到对他身上送票比嘛错了个呀。哎呦，烟味他嘛，没到结果他得别着了。哈，没到，没了我，都没买。哈，杰尼，都没到这的呀，阿龙都俺爹洗的砖，都没毕业了，都没股票拿开。杰尼，都没有拿来不要杰尼耶，都没有结果，杰尼有票比没票，都没送票结果老阿妈变了。怎么对面收回来？怎么在你这边？怎么在看到了？我没没，两没人，民众啊，怎么嘛，多么的实在的，为难民瓜，没让我偏心呗。你看我嘞，古早的看见怎么呀？单边的路没有直接塞的，习惯了。那看见公来看嘛？对的，对的，阿古澄清，阿妈在要我们闽南古说，小姐你来在这边拿来吧咯。杰里，哪呢？怎么？杰里，你让那帮忙没有？他没想计算那学车他来讲，没思想。到了人走马路送给他人，但有些阿东看了，外面，明天叫别个那里阿龙皮包我吃了。妹妹，我都没留上学吧？妹妹，咱们得跳阿爸。就来单边的路没有对，南安大公都要骗，这就啥多？爹，马路阿龙断了，断了。